합니다. ကျွန်တော်တို့ကမှမလုပ်ဘူးတဲ့ဒီမူတည်တဲ့ပြည်သက်တွေအနေနဲ့ခိုင်တာအဆန်းတွေဖြစ်တော့ကျွန်တော်လည်းကွန်မြူနတီတွေတိုးဆောင်ရတယ်အခြားဝိုင်းတွေတိုးဆောင်တယ်အများကြီးတိုးဆောင်တယ်ဆိုတော့ဒီလမ်းလေးကလည်းကောင်းပါတယ်အဲဘိုးကတော့တော်ပြီးသားပါနော်ကျွန်တော်တို့လည်းဒီနေရာကိုဒီနေရာမှာတည်ရှိနေတာဒီနေရာမှာရပ်နေတာဖြစ်တယ်ကျွန်တော်သိသွားကြတာဒါဒီကျွန်တော်လေးတလေးရှိပါ ကိုရရတာကျွန်တော်တို့အခွင့်အရေးပေါ့ဘလိုပဲဖြစ်ဒီရုပ်ရှင်မှာတစ်ခန်းမှာပါနှစ်ခန်းမှာပါပါကိုယ့်ရဲ့လုပ်ငန်းလေးနဲ့ပုံမှန်တဲ့နေရာအတွက်ပြီးတိဖြစ်ရတယ်ဆိုရင်ကျွန်တော်ကျင်းနေနေပါပြီဒါဖြစ်ကျွန်တော်ရရနေရာလေးကျွန်တော်ဒီနေရာလေးပါလဲကျွန်တော်အပေါင်းစုစုသားထားပါဘူးအဲဒီနေရာတော့ကျွန်တော်အားပေးတဲ့ဝက်လက်တွေလည်းအားပေးတယ်ဆိုတော့အဲကျွန်တော်ကဝက်လက်ခန်းလေးတွေကျွန်တော
ဲ့တော့နေရာကိုဆပ်ပอร์ตလုပ်ထားတဲ့နေရာကိုခုတော့ထိကြတယ်ပေါ့နော်ဟိုအဲ့နေရာလေးကိုလည်းကျွန်တော်အကောင်းဆုံးကျွန်တော်ရတဲ့ဟာလေးကိုအကောင်းဆုံးကျူးစာတာပါဒီကားထဲမှာဆိုရင်တော့ဒါကျွန်တော်ကိုကျွန်တော်တစ်ခါမှမလုပ်ဘူးတဲ့ဘယ်လိုမှမသိတဲ့ပြိတ္တတွေနဲ့ခိုင်တာအဆန်းလေးကိုပြီးတော့ပါတော့လေကိုမျိုးမျိုးနဲ့သူတိုးဆောင်ရတယ်တခြားဝိုင်းတိုးဆောင်တယ်အများကြီးတိုးဆောင်တယ်ဆိုတော့ဒီလိုလေးကလည်းလည်းကောင်းပါလေကျွန်တော်အမြိုင်းမျိုးလဲပါဘူးကျွန်တော်လာရောက်အားပေးတဲ့ဝင်လက်တွေကိုပဲကျေးဇူးတင်တာပဲကျွန်တော်တို့ကတော့အဲ့ဒါကိုမပြောပါဘူးသူတို့တွေလည်းဘလို့ဆိုတာဆိုင်တယ်ဘာမှစဉ်းစားမှာမဟုတ်ဘူးအဲဒီကတော့ဒါဝင်လုံးနဲ့တော့ဆုံးဖြစ်ပါတယ်အဓိကတော့အမြင့်မြတ်တဲ့ကျွန်တော်လည်းနေရာအဲ့လိုရှင်ပြီးတော့ဖတ်ရတဲ့အခန်းတွေပါတယ်အဲဇလန်ရဲ့သဘောရရကပြီးတော့အမှတ်တရတွေလည်းအများကြီးရှိပါတယ်ဒီပေါက်တာကျေးတာတွေဒီစကားလေးပြည့်သက်ကြည့်တဲ့ခါကျရင်ဒါကဘလောက်ကြီးရှိမယ်။ဘလောက်ကြီးကျွန်တော်တို့ကြိုးစားထားလဲပြောရအောင်။ဘယ်လိုရှိပါလဲ။အဲဘောကတော့တော်ပြီးသားပါနော်။ကျွန်တော်တို့လည်းဒီနေရာကိုဒီနေရာမှာတည်ရှိနေတာဒီနေရာမှာရည်ရည်နေတာဖြစ်တယ်။ပြီးတော့ကျွန်တော်ကွန်မြူနတီတွေရဲ့အခြေအနေအဖြစ်ကွန်မြူနတီမှာရှိနေတဲ့ပြည်သက်တွေအဲဒီမှာထိကြတဲ့ပြည်သက်တွေကျွန်တော်ကိုသိသွားကြတာ။အဲဒီကျွန်တော်လေးဆက်လေးရှိပါ။အဲဘိုးနဲ့ကျွန်တော်လည်းဒီကားထဲမှာအရင်ဖတ်ရတယ်။ဖတ်ရတော့အများကြီးမဟုတ်ပါဘူး။အဓိကတော့ဇလန်ရဲ့သဘောတရားရောက်တော့ကျွန်တော်ကနည်းနည်းလေးအဲကောင်တွေကနည်းနည်းလေးကျဲနေပေါ့နော်အဲဒီမှာကနည်းနည်းအတိုင်းကျင်းတဲ့ပုံစံမျိုးလေးပေါ့အဲ့လိုလေးခွင့်ရရတော့ဒါကျွန်တော်တို့ကခွင့်ရပေါ့ဘလို့ပြင်ဒီရုပ်ရှင်မှာနှခမ်းမပါပါနှခမ်းမပါပါကိုယ့်ရဲ့လုံခြုံရေးနဲ့ပုံပြည့်တဲ့နေအတွက်ပီတီဖြစ်ရတယ်ဆိုရင်ပဲကျွန်တော်ကျင်းနေနေပါပြီဒါပေမဲ့ကျွန်တော်ရရနေရလို့ကျွန်တော်ဒီနေရာလေးမှာလည်းကျွန်တော်အကောင်းဆုံးကြိုးစားထားပါမရှိပါတယ်အရှင်လုပ်ပြီဆိုတဲ့ဟိုအရှင်ကအနေနဲ့ကျွန်တော်တကယ်တန်ရတာရှိရတယ်ဒါပေမဲ့စိတ်မပြောပါတော့ပါတော့ပါကောင်းရတာကြာမှာမဖြစ်ပါဘူးအဲလက်လေးတွေပေါက်တာရပြဲတာရအဲ့လောက်ပါပဲဘာလို့တော့အောက်ကမြေကြီးနဲ့ထိရောဘာမှလည်းခံရတာမရှိဘူးလေဟိုတိတ်ပြီးတော့ဒါလည်းရေးကြီးကုန်ကြပြောစရာတော့မရှိပါဘူးဒီလောက်ကတော့ပါမောက်ဒီကားလေးကတော့ဒါပြည့်တဲ့ဘက်ကတော့ဒါရသတမျိုးခံစားမဲ့ကားလေးဒီဒရမာနဲ့ပတ်သက်ပြီးတော့လေဒါအရင်ကလည်းကိုင်းမြက်ကအများကြီးရိုက်ခဲ့တာဒါပေမဲ့ကိုမြိုက်တာလည်းကြာပြီးရုံမှာလည်းမတွေ့ရတဲ့နဲ့ကြာပြီးဆိုတော့ဒီကားလေးကိုပြည့်တဲ့ကြည့်လို့ရှိရင်တော့အနည်းနဲ့များတော့ငိုရမယ်လို့ဆိုတော့ဒါပြည့်တဲ့အပြင်ချက်ကိုမြင်ကြအောင်ကျွန်တော်အလုပ်လေးနည်းနည်းလေးတက်တက်လေးလုပ်ဖြစ်တယ်လို့ပြောလို့ရတာပေါ့နော်။အဲ့အတွက်လည်းကျွန်တော်ကိုထပ်ပြီးတော့ကြိုးစားနေပါတယ်။အခုရထားတဲ့နေရာကမှမဟုတ်ဘူးသိဘူး။အဲ့လူမြန်သမားတော့ထိဆုံးပြီးရောက်ချင်ကြတာ။ကျွန်တော်လည်းထိဆုံးပြီးရောက်ချင်တဲ့လူမြန်သမားတွေပါပဲ။အဲ့အတွက်လည်းကျွန်တော်ကြိုးစားနေပါတယ်။ဝေဖန်တာတွေကျွန်တော်တို့ကတော့ခဏကစားနေရဖြစ်နေပြီပေါ့နော်။ကျွန်တော်အစဒီလောကထဲဆက်ရောက်ခဲ့အောင်ဝေဖန်တတ်ခဲ့မှုတွေနဲ့ရောက်ဆိုတော့ကျွန်တော်နေနေရတော့အားအရည်သိပြီးတော့ဘောင်းနဲ့မှမရှိတော့ဘူးသူတို့ဝင်လာတိုက်ခိုက်မှုတွေအားလုံးကကျွန်တော်တို့ခွန်အားလိုဖြစ်နေတယ်အဲဝေဖန်လေးတိုက်ခိုက်လေးကျွန်တော်ကပုံပြီးတော့ကြိုးစားနေပြီပေါ့နော်အဲ့တော့လေခုဝေဖန်လေးတွေရှုပ်ချနေတဲ့လူတွေတော့ကျွန်တော်ကျေးဇူးတင်ပါတယ်လုံပုံလုံးဖြစ်တာပေါ့နော်အဲဝေဖန်နေဆိုတော့ခုဝေဖန်နေရှုပ်ချတဲ့ဆိုတော့လူကစိတ်နဲ့တိဆောက်ထားတာကိုသေးသားနဲ့တိဆောက်ထားတဲ့ခါကျတော့စိတ်ဆင်းရဲမှုတွေစိတ်နဲ့ကြတာဖြစ်မှုတာပေါ့ဒါပေမဲ့လေခုကအလုံးများများလို့ရမယ်ဆိုတော့ဒီသားစိတ်ကိုခုထဲပြေးလိုက်တာလူကံကအထူးခြားလွယ်ခံစားချက်တွေကပြင်းနေကျွန်တော်ကကြတော့ခံစားချက်တွေပြင်းနေတယ်ဆိုရင်ကျွန်တော်ကရည်ရွယ်ချက်ရှိတယ်ကျွန်တော်ရည်ရွယ်ချက်နောက်ကိုကျွန်တော်ရအောင်သွားမယ်ဆိုတဲ့စိတ်
ကျွန်တော်ယူထားတဲ့အတွက်ဒီချုပ်ခံစားချက်တွေကရေရွေးချက်နဲ့ပုံသွားတဲ့အတွက်ကျွန်တော်ရှေ့ဆက်လို့ရတယ်။ကျွန်တော်တို့ကခွင့်ရရှိမယ်။ကျွန်တော်တို့ကလမ်းကြောင်းတစ်ခုရောက်မယ်ဆိုရင်တော့ကျွန်တော်လုပ်မှာပေါ့နော်။ကျွန်တော်တို့ကတော့ကိုင်တာတွေအများကြီးစဉ်းစားရမယ်။ရွေးချယ်ပိုင်ခွင့်မရှိသေးပါဘူး။လာရောက်ကမ်းလှမ်းတဲ့ကိုင်တာကိုအကောင်းဆုံးကြိုးစားဖို့လုပ်နေစဉ်းစားပါတယ်။အခုရိုက်နေတဲ့ဇလန်တွေကိုလည်းကျွန်တော်အုံလို့ရိုက်နေတာ။ကျွန်တော်အမြဲတမ်းခံရလို့ပြင်နေကြတဲ့လူပိဿတွေအတွက်တော့နောက်ထပ်လက်ခံလေးတစ်ခုထားပြခြင်းနဲ့ဒါကြောင့်မလို့ကျွန်တော်ရှေ့ဆက်ပြီးတော့ယက်တင်နိုင်ဖို့အတွက်ကျွန်တော်ကဇက်ကောင်ကြီးထူးထူးတန်းတန်းဖြစ်ဖို့အတွက်ကျွန်တော်ကြိုးစားပြင်ဆင်ထားပါတယ်။ရပါတယ်အခုဆိုလည်းကျွန်တော်ဒရမာလုံးဝပေါ့နော်မအီးရီရောမဖုတ်နေပါလို့လည်းကျွန်တော်ဇလန်ရဲ့ခွေးကိုသူကအခုကျွန်တော်ရိုက်နေပါတယ်။ရိုက်နေပါတယ်ဆိုတော့ဒါဆိုရင်ပိဿတွေကျွန်တော်ကြည့်လိုက်ရင်အဲ့ကိုင်တာတစ်ခါမှမဖြစ်ဘူး။ဒီကကြရင်တော့ပြစ်တဲ့အပိမှုတော့ကျွန်တော်ဒီအသစ်ဆန်းနေလုတ်ပြနေပါလားဆိုတော့သူတို့နားလဲလာပါတယ်ပြပါပါတယ်ကျွန်တော်ကဟိုဗီဒီယိုတစ်ခစ်တည်းရကျွန်တော်ကအများကြီးအနေခံရတာဒီအဲ့လိုငိုကြွေးရတာဒီကျွန်တော်အများကြီးရိုက်ခဲ့တာဒါပေမဲ့ပြစ်တဲ့နဲ့တိုင်းထိပ်ပြီးမှုကဘာဖြစ်သွားလဲဆိုတော့ခံရဖြစ်သွားတယ်ဟုတ်ကဲ့ကျွန်တော်ရုံနဲ့ချိန်ရမယ်ဆိုရင်တိတ်မလိုက်တော့ခင်ဗျာပဲဒါပေမဲ့ချိန်မဲ့ကြိုက်မယ်ဆိုရင်တော့ကျွန်တော်လာပြီးအားမတော့ပို့ဘူးကျွန်တော်ကကျွန်တော်ရိုင်းလိုက်ရပါဘူးဒါပေမဲ့ဘာဖြစ်ပြစ်တဲ့အတွက်တော့ကျွန်တော်တစ်ခါတော့ချိန်ပြပါချစ်တော့ကတော့ကျွန်တော်ကြည့်နေရင်ခန်းလူပဲချစ်စင်ချင်းချစ်တဲ့စိတ်ဖြစ်ပေါ်လာအောင်ကျွန်တော်ချစ်ပြတယ်ဒီတဲ့ကြီးများလူကမင်းရွှေကြီးကကျွန်တော်ကောင်းကင်ဆောင်ပါတယ်ပြီးတော့ဒီကားကြီးကလုံးဝအတွက်မှာကားကြီးဖြစ်နေပြီးတော့ဇလန်းဆိုင်ရန်ကောင်းတဲ့ကားကြီးလို့လာရောက်အားပေးပါဦးလို့ကျွန်တော်ဒီနေရာနေပြီးတော့ဒီတဲ့ကြီးကို